ဝလေဝတာနယ်ဇလာဗီရာညွှန်ကြားမှုဦးစီးဌာနကနေစတေမာလာ၂၉ရက်ဒီကနေ့နဲ့ခုနှစ်နာရီအချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်။ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်ဒိုတွင်မုတ်တုံလီအာနေနေပါတယ်။ထူးခြားတဲ့အခြေအနေကတော့ဒီကနေ့မြန်မာစံတော်ချိန်၆နာရီခွဲချိန်တိုင်းထွားကြများအရာတောင်တရုတ်ပင်လယ်ပြင်တွင်ဖြစ်ပေါ်နေသောတိုင်ဖွန်းမုန်တိုင်းနိုရူဟာ အနောက်ဘက်သို့ဆက်လက်ရွှေ့ရှားပြီးပြည်နယ်နိုင်ငံအလဲပိုင်းကံကြေကိုနှစ်ဆက်ရှိရကိုလ၂၀၂၂နှစ်နဲ့ပိုင်းတွင်ဖြတ်ကျော်ဝင်ရောက်နိုင်ကာအပူပိုင်းမုန်တိုင်းနိုရူအဖြစ်သို့အာရုံသွားမယ်လို့ခန့်မှန်းရပါတယ်။အဆိုပါတိုင်ဖွန်းမုန်တိုင်းနိုရူဟာအနောက်ဘက်သို့ဆက်လက်ရွှေ့ရှားနိုင်ပြီးကောင်းတွင်းမုန်တိုင်းငယ်အဖြစ်တဖြည်းဖြည်းအာရုံသွားမယ်လို့ခန့်မှန်းရပါတယ်။ဒီကနေ့ညန
ရခိုင်ပြည်နယ်တို့တွင်နေရာဆိတ်ဆိတ်စံတိုင်းဒေသကြီးနယ်ပြည်နယ်တို့တွင်နေရာအနှံအပြားမိုးထစ်ဆုံရွာပြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်နေရာကွက်ရုံမူကြီးနိုင်ပါတယ်ရွာရံတို့ပြည့်ဖြစ်ပါတယ်မြို့မပင်လယ်ပြင်နယ်လိုင်းနှင်းငယ်မှလိုင်းအတင်းတင်ရှိပါမယ်လိုင်းမြေမှာမြို့ကံရတရှောင်းနဲ့ကံလိုပင်လယ်ပြင်တို့တွင်လေးပင်မှချောက်ပေးခန့်ရှိနိုင်ပါတယ် နောက်နေ့အတွက်ခမ်းမန်းချက်ကတော့မြန်မာနိုင်ငံအလဲပိုင်းဒေသများတွင်ထစ်ဆုံးမဲ့အခြေအနေများဆက်လက်ဖြစ်ပေါ်နေပါမယ်။နေပြီးတော့ရန်ကုန်မြို့နဲ့မလင်းမြို့ဤတို့အတွက်ဒီကနေ့ညနေထိခမ်းမန်းချက်ကတော့နေရာကွက်ကြောင့်မှုထစ်ဆုံးရပါမယ်။ရွာရံတို့ပြည့်ဖြစ်ပါရဲ့ရှင်။